အားလုံးပဲမင်္ဂလာပါ Technical Pod Channel မှာကြိုဆိုပါရစေကျွန်တော်ဒီနေ့ပြောပြပေးမှာကတော့ Facebook မှာ friend မဟုတ်တဲ့သူတွေကို wall တွေကိုလာဝင်ကြည့်ရင်ဘာမှမမြင်ရအောင်လုပ်နည်းလေးကိုပြောပြပေးမှာဖြစ်ပါတယ်ခင်ဗျာ Facebook ထဲကိုဝင်မယ်ပြီးရင်ဒီညာဘက်တောင်ဒီမြင်းသုံးချောင်းလေးကိုနှိပ်လိုက်မယ်အကောနဲ့ဆွဲချမယ်ပြန် setting and privacy တွေကိုဝင်မယ်ပြန် setting တွေကိုဝင်မယ်ပြန်အောက်ကိုနဲ့ဆွဲချမယ်ဒီမှာတော့ကလောက်ပုံစံလေးနဲ့ privacy setting ဆိုတာရှိတယ်အဲ့ထဲဝင်မယ်ပြန်အောက်ကိုနဲ့ဆွဲချမယ်limited who can see passport ဆိုတာရှိတယ်အဲ့ဒါလေးကိုနှိပ်လိုက်မယ်ပြီးရင်ဒီအနီစာတန်းလေးနဲ့ရေးထားတယ် limit passport ဆိုတာအဲ့ဒါလေးကိုနှိပ်လိုက်မယ်ပြီးရင်ဒီအောက်မှာ cancel ရဲ့အပေါ်က limit passport ဆိုတာရှိတယ်အဲ့ဒါလေးကိုနှိပ်လိုက်မယ်ခဏဆောင်မယ်ဒါဆိုရင်ကျွန်တော်တို့ရဲ့ wall ကိုတခြား friend မဟုတ်တဲ့သူတွေလာဝင်ကြည့်ရင်ကျွန်တော်တို့ wall ထဲမှာဘာမှမတွေ့ရတော့ဘူးအားလုံးစင်ပြေကြမယ်လို့ပြောနေပါတယ်ကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးရင်လည်း subscribe လုပ်ပါပေးဖို့တောင်းဆိုပါရစေဉာဏ်ပညာတည်တည်တင်နန်းသိရဖို့အတွက် subscribe လေးရကောင်းအောင်လေးကိုလည်းနှိပ်တော့ပေးပါဦးเนาะအားလုံးကျေးဇူးတင်ပါတယ် bye bye